မောင်ကွန်းထက်ကမြမဆွေတီသချင်းကိုတင်းရင်ဆရာလင်းထိုင်မှရေးတာပေးပြီးတော့ဂီတာမူးတပ်ပိုင်ဆိုမှပုံဖော်တီးခတ်ပေးကြတာဖြစ်ပါတယ်ဒီသချင်းလေးကိုသမီးမီးချစ်သက်မှဒီဆိုမှဖြစ်ပါတယ်ရှင်飘飘没压力的满意思啦共有文章也提醒个把你吗你都对着努力啊动着啊